အလုံးပဲမင်္ဂလာပါဒီကနေ့ဘုရားသခင်ဖန်ဆင်းထားတဲ့နိယတ္တိလေးတွင်ဘုရားရှင်နာမတော်ဟူစွာချီးမွမ်းပါတယ်တရက်ပီတရက်ဘုရားသခင်ကကျမ်းမာခြင်းပေးတယ်ပျော်ရွှင်စွာနဲ့ဝမ်းမြောက်စွာနဲ့နှုတ်ကပတ်တော်ကိုနေ့တိုင်းဝေငါရတဲ့ခွင့်ပြင်ဆင်ပေးတဲ့အတွက်ကြောင့်ဘုရားသခင်ကိုလည်းကျေးဇူးတင်တဲ့မနေ့ကကျွန်တော်စားပင်ဆင်တဲ့တနေ့ရရေမုတ်ဒီနေ့လည်း တို့ जा စွာကျွန်တော်တို့ကြိုတင်ပြောထားတဲ့တိုင်းပဲတချို့ဒီအစင်တင်ပြင်စင်မယ်လို့ယူကြပါတယ်နော်။ဟုတ်ပြီဒီနေ့အတွက် the word of for today စာလုံးနံပါတ်၃လေးအပိုင်ငင်15စာလုံးနံပါတ်၃လေးအပိုင်ငင်15ဖြစ်ပါတယ်။စပြည့်ရည်ဒီလဲလူတို့ကိုရှင်လန်းစေ၏။စီအားဖြင့်လဲလူတို့မျက်နာကိုပြောင်စေတော်မူ၏။မုံဒီလဲ သူတို့နှလုံးကိုထောင်မ၏အာမင်စပြေရေကလူ၏နှလုံးကိုရှင်လန်းစေတယ်စီကလည်းမျက်နာကိုပြောင်စေတယ်ပြောင်ဆိုတဲ့အခါမှာ bright ပေါ့เนาะ shine လို့ရေးထားတယ် NIV မှာ shine လို့ရေးထားတယ် King James မှာပြောလဲဆိုတော့အာဘယ်လိုပြောဆူဆွတ်တယ်လို့ရေးထားတယ်မခြောက်တွေ့တော့ဘူးဟုတ်တယ်เนาะဝိညာဉ်ရေးရာမှာမခြောက်တွေ့ဘူးဆူဆွတ်တယ် ဆိုင်တောက်ပရဲတောက်ပရဲကြည်လင်တယ်မျက်မှောင်မကုတ်ဘူးမဆူပုတ်ဘူးအာမင်မျက်လွာမချဘူးဟာလေလုယားအားကြောင့်စီပြင်စင်ခိုင်းတာကဒီနေ့အတွက်ကခေါင်းစင်ပါလေဆိုတော့ဝမ်းမြောက်ခြင်းစီ of gladness ဒီစီကကြာတော့ဆုတောင်းကောင်းကြီးပေးမှာကဝမ်းမြောက်ခြင်းစိတ် mata ကြီးတွားတဲ့လူအတွက်ဝမ်းမြောက်ခြင်း ਝ ုံဆောင်ခြင်းခံတဲ့လူတွေအတွက်လွတ်မြောက်ခြင်းဝမ်းမြောက်ခြင်း นี่ไม่ก้าวเห็นแลเบแลเห็นจำมาปีวัหมี่ยวมาเบล่ะဟုတ်တယ်เนาะตะเนี่ยยีตောက်လို့ຫມုပ်ซ่าလို့จำมาတယ်မနေ့อ่ะซာအခုစီเนาะတည့်ရက်ပြီးတည့်ရက် جماعه တို့มาเล่นเนี่ยดีအများကြီးပဲယိုးယိုးလေးเนี่ย جماعه नौ กบတ်တော်มาရှိတဲ့အရာဒီကိုတစ်ခုပြီးတစ်ခုလက်တွေ့ جماعه တို့လုပ်တာဖြစ်တယ် จิโดรามแม่สวยๆนี่โควิดกาลาลิเบโรโกเมสร้าပြောလို့မရအောင်เนาะจမတို့ตั่กาွယ်ซี้อကောင်းဆုံ व, းอ่ะพยาธิกินဖြစ်ดิอามែនโยกาတ िया กูตะလို့ရတယ်ซี้ตุ่ยလေဒီแทซိုးတဲ့อย่างဒီกบาจี้อ่ะမကောင်းတော့ဒီแทกูตะလို့မရတယ် नौ တโยกากาโยกาဖြစ်မလဲမသိဘူးပေါ်လာအမရှာမယ်ရှာမယ် အကုံလုံးနော်မိသားစုရဲ့အချင်းချစ်တော်ဒီချားရဲ့အချင်းအကုံလုံးအကုံလုံးရောက်ရခတ်အောင်ဒီနေ့လဲဒီလိုလောက်သွားတယ်လေဖျားချောင်တဲ့လုံမရချောင်နောင်လဲပါလာအောင်မလဲပြောလို့မရဘူးဒါပေမဲ့ကျွန်မတို့မှာနှုတ်ကပတ်တော်မှာရှိတဲ့အရာလေးတွေကြွယ်ကာရာဒီဖန်လက်နေဂျမ်းမာရဲ့အဲ့အတွက်အစုံတစ်ခုပြီးတစ်ခုပြုလုပ်ရတယ်တူလောင်ထားပါဟာလေလုယာပြီးခဲ့တဲ့ မြောင်များစွာတော်နေမှာဤတေရလလိုများတော်သေးမှာခရီးသည်ခင်ကတို့ရဲ့ရေကိုကောင်းချပေးတယ်တို့ရဲ့စားတဲ့မုတ်ကိုကောင်းချပေးတော့အဲ့ဒါနဲ့ကုတာပြီးမှတော်ကြတယ်ဒီနေ့ကျမတို့နှုတ်ကပတ်တော်မှာရှိတဲ့အရာကိုရိုးစင်းစွာလက်တွေလှောက်ဆောင်တာဖြစ်တယ်ဒီနေ့အတွက်က C1 မြောက်ချင်း C ခန္ဓာ ਨੀ ကောင်းချီပေးမယ်စီအစင်တင့်ထုတ်တာခန္ဓာ ਨੀ စူတောင်းကောင်းချီပေးတဲ့အခါမှာမိတ်ဆွေရဲ့အစီပေါ်မှာခါတိုင်းလိုပဲလက်တင်ထားပါနှုတ်ကပတ်တော်ကိုစီလို့မှဖြစ်တယ်ဝမ်းမြောက်ချင်းနဲ့ပတ်သက်ပြီး အာဆာလန်45အင်္ဂေခွန်မှာလရှိတယ်ဟေရှာယ63အခန်းငယ်တက္ကနီ3ထီရှိတယ်ဝမ်းမြောက်ခြင်းစီ ਨੇ ဗိတိတ်တယ်တဲ့အိမန်အဲ့ဒါအိမ်စာကိုကကိုဖတ်နော်ကိုကကိုဖတ်ဆာလန်45အခန်းငယ်9ပြီးတော့မှအာဟေရှာယ63အင်္ဂေတက္ကနီ3 နေ <No? S 2> ာ်တဘဲတော်ဒီလေဝမ်းမြောက်ခြင်းတန်ရှင်တော်ဝိညာဉ်တော် ਨੇ ပြီးွားတယ်တဲ့ဒီနေ့မိษွေနဲ့ကျွန်ုပ်လည်းဒီနေ့ဝမ်းမြောက်ခြင်းအတိတ်ဗိတိတ်ခြင်းစီကောင်းချီးပေးมาဖြစ်တယ်သပေရေအာဖင်လူရှင်လမ်းလဲလို့ပြောတယ်เนาะဝိညာဉ်တော်เจ้าယေရှုခရစ်တော်เจ้าကိုတော့เจ้า စူရာကိုကျမတို့နှုတ်ကပတ်တော်တုံပြန်မှုဖြစ်တယ်အလုံးစူတောင်းကောင်းကြည့်ပေးမယ်မိတ်ဆွေရဲ့စီပေါ်မှာလက်တင်ထားပါ၊ခြင်ထားပါနော်စူတောင်းမယ်မူကြည်မူတိမိတ်ဆွေရှိတဲ့အရာခြင်ထားပါဒီကနေ့နှုတ်ကပတ်တော်အတိုင်းဆီလွတ်ပြီးစူတောင်းပေးမှာဖြစ်ပါတယ် ကိုယ်တော်ဂျေစုတင်နဲ့နှုတ်ကပတ်တော် theme မှာရှင်ပရင်မားကိုဗိတ်တိတ်တဲ့အခါမှာစီကိုသုံးပါ၏ဇိပရောဟိတ်များကိုလည်းဗိတ်တိတ်တဲ့အခါမှာစီကိုသုံးပါ၏လူနာများကိုလည်းစီလို့ပြီးမှဗိတ်တိတ်ပြီးမှကျမ်းမာတယ်ဆိုတာနဲ့နှုတ်ကပတ်တော် theme မှာရှိပါ၏ဒီနေ့နှုတ်ကပတ်တော် theme မှာဝမ်းမြောက်ခြင်းစီနဲ့အကျွန်ုပ်ကိုဗိတ်တိတ်တော်မူတဲ့ဆိုပြီးဆာလံကျမ်း theme လည်းရှိပါ၏စီအဖျင်း โฮเมตนาเปียงยะอิโซเรตายจโนตုတ si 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 ်เยอัตเตตามาเมม่องกုတ်ซิยะเซญญิซิยะเม็ดลวาชะซิยะสိတ်เป็ดซิยะเมตนาเป็ดซิยะชิต้ออะยามะอาลองดิเม็ดลวาโขะชะเลปโยชวนจินวัณหมี่ยวจินอะติต้อวัณหมี่ยวจินสีเนเบทไทบามิจองอะทิติต้อกายส่องทาต้อสีโนกะบัดโตตะโกเยชูนามาไนเซโลบาอี ตรงส่องบีเล็งได้ค่ามานกกระปัตโตเยตะโกอไตปျော်สุญชินวหมยอกชินเบทไซซีอภิอะต้องปุเลกองเจไปดอมูบาเยชูนามนายสุตองเซกะบาอีพะเปียอาเมน အာမင်မေဆွေကိုကကိုလိန်လို့ရပြီပြီးတော့မိသားစုလည်းလိန်လို့ရတယ်အဲ့မှာဝမ်းမြောက်ချင်းခံစားမယ်နေမကောင်းတဲ့လူဒီလည်းလိန်လို့ရတယ်ဝမ်းမြောက်ချင်းဖြစ်လာမယ်နော်ဝမ်းနေတဲ့လူတွေလိန်ပါငိုကြွေးတဲ့လူလည်းလိန်ပါဝမ်းမြောက်ချင်းအဖြစ်ပြောင်းလဲသွားမယ်ယုံကြည်ပါနှုတ်ကပတ်တော်တကူတင်ပေါ်မှာစစ်စင်းမှာဖြစ်တယ်အရောက်တိုင်းဖြာရှင်ကောင်းကြီးပေး၍ကောင်းသောနေ့ရက်တွေကြော်ဖြတ်ကြပါစေ